ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ phone screen ပေါ်မှာရှိတဲ့ application software များနဲ့ window animation ဖွင့်ပိတ်လုပ်တဲ့ချိန်မှာပြန်ဆန်ပေါ်ပါထွက်လာလာမှာဖြစ်ပါတယ်မင်္ဂလာပါကျွန်တော်တို့ရဲ့ phone နဲ့ phone screen ပေါ်မှာရှိတဲ့ application software များနဲ့ window animation တွေကိုအဖွင့်အပိတ်လုပ်တဲ့အခါမှာပို့ပြီးတော့ပြန်ဆန်ပေါ်ပါထွက်လာလာအောင် setting ဖွင့်တဲ့နည်းကို DVD ကိုထဲမှာကြောပြပေးမှာဖြစ်ပါတယ်ကြည့်လာဆိုရင်ကျွန်တော်စာကြည့်လိုက်အောင်ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ setting လေးတွေကိုဝင်သွားလိုက်ပါအခုကျွန်တော်မိတ်ဆွေတို့ကိုပြောပြပေးမယ့်ဖုန်းအမျိုးအစားကျွန်တော် Redmi phone ဖြစ်ပါတယ်ခင်ဗျာတခြားဖုန်းတွေမှာရောဘယ်လိုလုပ်ရမလဲဆိုတာကိုတခါလေးပြောပြပေးတော့မှာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ဒီဖုန်း setting ထဲရောက်ပြီဆိုလို့ရှိရင်အပေါ်ဆုံး search bar မှာကိုအရင်ဆုံးတစ်ချက်ထောက်ပေးလိုက်ပါ Xiaomi Redmi phone ကင်ထားတဲ့မိတ်ဆွေများအနေနဲ့ကတော့အရင်ဆုံး OS version ကိုရိုက်ရှာလိုက်ပါXiaomi Redmi phone ထဲမှာ OS version လို့ရိုက်ရှာလိုက်ရင်ကိုအောက်နားလေးမှာ about phone / OS version ဆိုပြီးတော့အခုလိုပေါ်လာမှာဖြစ်ပါတယ်။ဒီ OS version ထဲမှာနှိပ်ပြီးတော့မှကျွန်တော်တို့ကကိုယ့်ရဲ့ phone setting ထဲမှာ developer option လေးပေါ်လာအောင် developer option ကိုကျွန်တော်တို့ခေါ်ထုတ်ပေးရမှာဖြစ်ပါတယ်။ OS version ဒီစာသားပေါ်မှာကိုလက်ညှိုးလေးနဲ့ခုနှစ်ချက်လောက်ဆက်တိုက်တောက်ပေးလိုက်ပါ။ဒီ1 2 3 4 5 6 7 8 9 okay ဒီလိုစာသားလေးပို့လာပြီဆိုလို့ရှိရင်တော့ developer option လေးကိုကျွန်တော်ခေါ်ထုတ်လိုက်ပြီပဲဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ဒီထက်ကနေဘိန်းနဲ့နှိပ်ပြီးတော့ထွက်လိုက်မယ်။ okay ဒါကတော့ Xiaomi Redmi phone ထဲမှာ developer option ကိုခေါ်ထုတ်တဲ့နည်းလမ်းဖြစ်ပါတယ်။နောက်တစ်ခါကျွန်တော်တို့ Samsung phone နဲ့တခြား phone တွေမှာ developer option ကိုခေါ်ထုတ်မယ်ဆိုလို့ရှိရင်တော့ဒီ set bar နေရာမှာပဲကျွန်တော်တို့တစ်ချက်နှိပ်ပေးလိုက်ပါ။ B1 တော့ boot number ဆိုပြီးတော့ရိုက်ရှာလိုက်ပါဒီဘုနံပါလို့ကျွန်တော်ရိုက်ရှာလိုက်ရင်ကိုခုနက Xiaomi Redmi phone ထဲမှာ OS version ကိုရိုက်ပြီးတော့ရှာတဲ့အတိုင်းပဲဘုနံပါဆိုပြီးတော့ဒီအောက်နာလေးမှာပေါ်လာမှာဖြစ်ပါတယ်ဘုနံပါဆိုတဲ့နေရာမှာကိုခုနှစ်ချက်ဆက်တိုက်တောက်ပြီးတော့ developer option ကိုခေါ်ထုတ်လိုက်ပါ okay ဒါဆိုလို့ရှိရင်ကျွန်တော်တို့ developer option ထဲကိုဘယ်လိုဝင်ပြီးတော့ window animation scale ကိုဘယ်လိုဖွင့်ရမလဲဆိုတာလေးကိုဆက်ပြီးတော့ကြည့်ရအောင်ကျွန်တော်တို့ဒီထက်ကနေတစ်ချက်ထွက်လိုက်မယ်ဒီ phone setting ထဲကနေပြီးတော့မှကျွန်တော်တို့အောက်ဖက်ကိုဆင်းသွားလိုက်မယ်Samsung phone နဲ့တချို့ phone တွေမှာဒီအောက်ဆုံးသားလေးမှာ about phone ဆိုတဲ့ဟာလေးပေါ်လာမှာဖြစ်ပါတယ် about phone ရဲ့အောက်မှာ developer option ဆိုပြီးတော့ပေါ်လာမှာဖြစ်ပါတယ်အဲ့ဒီ developer option တွေကိုနှိပ်ပြီးတော့ဝင်သွားလိုက်ပါအခုကျွန်တော်မိတ်ဆွေတို့ကိုပြပေးနေတဲ့ဒီ phone ကကြာတော့ Xiaomi Redmi phone ဖြစ်တဲ့အတွက်ကြောင့်မလို့ additional setting ဆိုတဲ့နေရာထဲကိုဝင်သွားရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်က additional setting ထဲဝင်သွားလိုက်ပါမယ်အောက်ဖက်ကိုဆင်းသွားကြည့်လိုက်မယ်အောက်နားလေးမှာ developer option ဆိုတဲ့ဟာလေးပေါ်လာပြီးဖြစ်ပါတယ် developer option ထဲကိုနှိပ်ပြီးတော့ဝင်သွားလိုက်ပါ developer option ဆိုတဲ့ဟာလေးအခုလို on ဖြစ်နေတာကိုမြင်ရမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ phone နဲ့ phone screen ပေါ်မှာရှိတဲ့ application software များနဲ့ window animation တွေကိုပို့ပြီးတော့မြန်ဆန်ပေါ်ပါတွက်လက်လာအောင်ဘယ်လိုစတင်ချိန်ရမလဲဆိုတာလေးကိုဆက်ပြီးတော့ကြည့်လိုက်ရအောင်အောက်ဖက်ကိုကျွန်တော်တို့ဆင်းသွားလိုက်မယ် window animation scale ဆိုတဲ့နေရာလေးကိုလိုက်ပြီးတော့ရှာပေးလိုက်ပါတော်တော်လေးများပါတယ်မိစီတို့တေချာလေးကြည့်ပါတော့တေချာမကြည့်ရင်တော့ကြော်သွားနိုင်ပါတယ် Okay ဒီမှာ window animation scale ကိုတွေ့ပါပြီ3နေရာအထိရှိပါတယ် window animation scale ကအပေါ်ဆုံးသားလေးမှာ window animation scale အောက်သားလေးမှာ transition animation scale အောက်ဆုံးသားလေးမှာဆိုလို့ရှိရင်တော့ animator duration scale ကျွန်တော်တို့ရဲ့ဖုန်းကိုပို့ပြီးတော့မြန်ဆန်ပေါ်ပါတွက်လက်လာအောင်လုပ်မယ်ဆိုရင်ဒီနေရာ3ခုမှာကျွန်တော်တို့ setting ချိန်ပေးထားရမှာဖြစ်ပါတယ်။အရင်ဆုံးအပေါ်ဆုံးသားလေးက window animation scale ဆိုတဲ့နေရာမှာကိုထောက်ပေးလိုက်ပါ။တစ်အမြောက်နေရာမှာလက်ရှိကပုံမှန်နေထားမှာရှိနေပါတယ်။ပုံမှန်ဖုန်းကုမ္ပဏီကနေပြီးတော့ setting ချိန်ပေးလာတဲ့ဟာကျွန်တော် animation scale တစ်အမြောက်မှာရှိတယ်ပေါ့နော်။ဒါတော့ပုံမှန်နေထားပေါ့နော်။မူရင်းဖုန်းကုမ္ပဏီကနေပြီးတော့ချိန်ပေးလာတဲ့ setting ထက်ပိုပြီးတော့မြန်ဆန်ပေါ်ပေါ်တွက်လက်လာအောင်လုပ်မယ်ဆိုလို့ရှိရင်တော့အပေါ်ဆုံးသားလေးက animation scaleတတိယငါအမြောက်နေရာမှာပြောင်းပြီးတော့ထားပေးလိုက်ပါအောက်နားလေးမှလည်းပဲကျွန်တော်တို့တူတူပဲတတိယငါအမြောက်နေရာမှာပြောင်းပြီးတော့ထားပေးလိုက်ပါအောက်တတိယနေရာမှလည်းပဲအပေါ်နားလေးက animation scale တတိယငါအမြောက်နေရာမှာပြောင်းပြီးတော့ထားပေးလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ phone screen ပေါ်မှာရှိတဲ့ application software များနဲ့ window animation ကျွန်တော်အဖွင့်ပိတ်လုပ်တဲ့ချိန်မှာ
ပူပြီးတော့မြန်ဆန်ပေါ့ပါတွက်လက်လာမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဖုန်းကလည်းပူပြီးတော့ပေါ့ပါတွက်လက်လာတာကိုမိတ်ဆွေတို့မြင်ရမှာဖြစ်ပါတယ်ဒီချက်ပူပြီးတော့မြန်အောင်လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ animation ကို ဒီအမြောက်ထဲမှာပုံမှန်အတိုင်းပြန်ထားလိုက်လို့ရပါတယ်။ဒါမှမဟုတ်ကျွန်တော်တို့ဒီတပူပေါင်း option ကိုပိတ်ထားလိုက်မယ်ဆိုလို့ရှိရင်လည်းပုံမှန်အတိုင်းပြန်ဖြစ်သွားမှာဖြစ်ပါတယ်။တပူပေါင်း option ကိုကျွန်တော်ပိတ်မယ်ဆိုလို့ရှိရင်ပုံနာလေးကတပူပေါင်း option ခုလို ဆက်ပါမှာနှိပ်ပါပြီးလို့ရှိရင် ဆက်ပါမှာနှိမ့်လိုက်မယ်ရှောမီရီမီဖုန်းဆိုလို့ရှိရင်တော့OS version လို့ရိုက်ရှာလိုက်ပါဒီမှာပေါ့နော် ပေါ်လာအောင်ပေါ်လိုက်ပြီးဖြစ်ပါတယ်ဆမ်ဆုံဖုန်းနဲ့တချို့ဖုန်းတွေမှာဆိုလို့ရှိရင်တော့ဒီဆက်ပါမှာပေါ့နော်ဆက်ပါမှာကိုဘူးနံပါလို့ရိုက်ရှာလိုက်ပါโอเคဒီလိုဘူးနံပါလို့ရိုက်ရှာလိုက်ရင်ကိုအောက်နားလေးမှာခုနကOS version မှာပေါ်လာတဲ့ပုံစံတိုင်းပဲဘူးနံပါဆိုပြီးတော့ပေါ်လာမှာဖြစ်ပါတယ်ဘူးနံပါလေးကိုဝင်ပြီးတော့ကျွန်တော်တို့ခုနစ်ချက်ဆက်တိုက် တောက်ပေးလိုက်ပါဒါဆိုလို့ရှိရင်တော့တပူပေါင်း option ကိုကျွန်တော်တို့ရဲ့ဖုန်းစက်တိန်ပုံမှာဟောနော်ခေါ်ထုတ်လိုက်ပြီးဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့ဖုန်းစက်တိန်ထဲကနေပြီးတော့တပူပေါင်း option ကိုခေါ်ထုတ်ပြီးတော့မှဖုန်းနဲ့ဖုန်းစကရင်ပုံမှာရှိတဲ့ application ဆိုဝေးများနဲ့ဝင်းတို့ animation စကေးတွေကိုပို့ပြီးတော့ပြန်ဆန်ပို့ပါလာအောင်ဘယ်လိုဖွင့်မယ်ဘယ်လိုစက်တိန်ချိန်မယ်ဆိုတာလေးကိုမိတ်ဆွေတို့တော့ပေါ့တွားလောက်ပြီးလို့ပြောလိုက်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဒီဗီဒီယိုကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်ဗီဒီယိုကို